မျိုးသမီးဖြစ်သူသည်မွေးနေ့ကိတ်ကိုလိဖြတ်ရန်ပြင်ဆင်နေစဉ်သူမ၏ညီမဖြစ်သူကရုတ်တရက်အတင်းတွန်းလွတ်လိုက်သည်သို့သောသူမကဖြက်လက်စွာရှောင်တိန်လိုက်သည်ညီမဖြစ်သူ၏ဦးဟောင်းမှာကိတ်မုန်ထဲသို့စိုက်ဝင်သွားတော်သည်ဧည့်သည်များကြားတွင်တိုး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 ဖြင့်ဝေဖန်သံများဆူညံသွားစဉ်မိထွေးဖြစ်သူမှာအပြီးအလွှာရောက်ရှိလာပြီးဒီလောက်အရေးကြီးတဲ့ပွဲလမ်းသဘင်မှာမင်းညီမကိုအနိုင်ကျင့်ပြီးမိသားစုတိတ်ခါကိုချရသလားဟုသူမကိုဒေါသတကြီးဆွဆွဲတော်သည်သူမကမိထွေးကိုစူးရဲစွာစိုက်ကြည့်ပြီးဒါဟာသူကိုယ်တိုင်အဆက်ရှာတာပဲဟုပြတ်သားစွာတုံ့ပြန်လိုက်သည်ထိုစဉ်၃နှစ်ကြာဝေးကွာနေသည့်အဖွားဖြစ်သူပေါ်လာပြီးညီမဖြစ်သူကိုအဝတ်အစားလဲရန်လွှတ်လိုက်သည်သူမသည်အဖွားကိုကြည့်လိုက်သည်နှင့်အဖွားတွင်ပြင်းထန်သောယောဂဝေဒနာခံစားနေရသည်ကိုသတိထားမိသွားသည်မိမိပေးမဲ့မွေးနေ့လက်ဆောင်မှာကျမ်းမာရေးစစ်ဆေးပေးခြင်းဖြစ်သည်ဟုပြောလိုက်သည်သူမသည်ဆေးကြောင်းမှထူးချွန်ကြောင်းသူတဦးချစ်သည်အဖွားကလည်းမြေးမလေး၏ပညာရည်ကိုစမ်းသပ်လိုသောကြောင့်ဝမ်းမြောက်ဝမ်းသာလက်ခံခဲ့သည်စစ်ဆေးပြီးနောက်သူမကအဖွားမှာအသက်ရှင်ဖို့3လပဲကြံတော့တယ်ကုသမှုအစီအစဉ်ကိုဆရာဝန်တွေနဲ့အမြန်ဆုံးတိုင်ပင်သင့်တယ်ဟုတတိပေးလိုက်ရဖခင်ထီသူကအဖွားကိုချိန်ဆနေတာလားဟုဒေါသတကြီးထားအော်သည်သို့သောအဖွားထီသူမမူစိတ်မဆိုးသည့်အပြင်အလွန်ပင်ဝမ်းသာသွားသည်အကြောင်းမှာမနေ့ကမှကန်ဆာယောဂရှိကြောင်းယောဂအမည်တပ်ဖင်းခံထားရသည်ဖြစ်သည်ထို့အချက်ကသူမ၏ဆေးပညာကျွမ်းကျင်မှုကိုတက်တည်ပြလိုက်ခြင်းပင်အဖွားဖြစ်သူကသူမ၏ကွယ်လွန်သူမိခင်ဖြစ်သူခြံထားရစ်ထဲ့သည့်အမွေအနှစ်တစ်ခုကိုလက်ဆောင်ပေးလိုက်သည်ထိုအရာကိုမြင်လိုက်ရသည်နှင့်မိသွေးနှင့်ညီမဖြစ်သူတို့၏မျက်နှာများပြတ်သွားကြသည်အကြောင်းမှာထိုအမွေအနှစ်သည်မြို့တွင်အချမ်းသာဆုံးတထီးကြီး၏သားနှင့်လက်ထက်ရန်ကတိပြုထားသည့်စေစပ်ကြောင်းလမ်းမှုအထိတ်အမှထင်နေသောကြောင့်ပင်ထိုညတွင်ပင်မိသွေးနှင့်ညီမဖြစ်သူတို့သည်သူမထံရောက်လာပြီးထိုကျုပ်စိမ့်ဆွေသည်ကိုရောင်းရန်အချက်ကုန်ကြသည်သူမကငင်းဆန်သောအခါညီမဖြစ်သူကလူယူရန်ကြိုးစားသဖြင့်သူမကပြင်းထန်စွာဆုံးမလိုက်ရသည်နောက်နေ့တွင်တထေးကတော်ကြီးကျင်းပသည့်ဂုံပြုပွဲသို့သူမတို့မိသားစုတက်ရောက်ခဲ့ကြသည်သူမစကားတစ်လုံးမျှမပြောရသည်မီမှာပင်ညီမဖြစ်သူကတထေးကတော်ကြီးအားဖားရသည့်မျက်နှာလိုမျက်နှာရလုပ်တော်သည်တထေးကတော်ကြီးကထိုသူကိုသူမ၏ချွေးမလောင်းတူဖြစ်သည်ဟုထင်မှတ်ခဲ့တော်လေမိထွေးကဒါကသမီးအငယ်လေးပါဟုရှင်းပြလိုက်သောအခါတထေးကတော်ကြီး၏မျက်နှာမှာချက်ချင်းအေးဆက်ပါသည်အခြေအနေကိုရိပ်မရှိညီမဖြစ်သူကတထေးကတော်ကြီးအားလက်ဖက်ရည်ကပ်ရင်းတထေးကြီး၏သားကိုနှစ်တက်နေမိကြောင်းထုတ်ပြောလိုက်သည်သို့သောတထေးကတော်ကြီးကလက်ဖက်ရည်ခွက်ကိုပုတ်ချလိုက်သည်အရှက်မရှိလင်ငယ်စားလူပြင်းထန်စွာကိန်းဆဲလိုက်သည်အမှန်စစစ်သူမ၏မိခင်နှင့်တထေးကတော်ကြီးမှာအရင်းနှီးဟုံးတငယ်ချင်းများဖြစ်ကြသည်သူမ၏ခင်ပွန်းဖြစ်သူ၏တစ္ဆာဖောက်မှုကိုခံစားရသည်နာမချမ်းဖြစ်ခါကွယ်လွန်ခါနီးတွင်သူမကိုစောင့်ရှောက်ပေးရန်တထေးကတော်ကြီးအားမှာကြားခဲ့ခြင်းဖြစ်သည်တထေးကတော်ကြီးကသူမကိုအနားကိုခေါ်ယူပြီးငါ၏ချွေးမလောင်းမှာဒီကလေးမလေးကယောက်သာရှိသည်ဘသူမှအစားထိုးလို့မရဟုလူပုံအလဲမှကြီးညာလိုက်သည်ညီမဖြစ်သူကအမလူပြင်းစရာကောင်းတဲ့မိန်းကလေးကိုရှင်သားကဘယ်တော့မှမကြိုက်မှမဟုတ်ဘူးဟုမနာလိုစွာအော်ဟစ်နေသည်ထိုစဉ်တထေးကြီး၏သားဖြစ်သူရောက်ရှိလာသည်ညီမဖြစ်သူကအနားကိုကတ်သွားတော့လေသူကအဖက်မလုပ်ပဲတွန်းဖယ်လိုက်သည်သို့သောထူးခြားသောအလှတရားနှင့်တည်ငြိမ်မှုရှိသောသူမကိုမြင်လိုက်ရချိန်မှာတော့တထေးသား၏ရင်ခုန်တိုင်းများမှာမထိန်ကျုံနိုင်လောက်အောင်မြန်ဆန်သွားလိတော်သည်